ရှိရစေမည်ဒီဝကံပြည်သူများအတွက်မှန်ကန်တဲ့တည်းချက်လက်တွေချိန်တဲ့တည်းကြီးဘယ်လိုဒီအာနာရှင်ကိုမြစ်ဖြတ်ပြီးဉာဏ်ပညာလေးတကားရဲ့စိတ်ဓာတ်ကိုအားတို့ဝိုင်းကြိုးစားနေသည် PVTV တန်တူတာလူညီများရဲ့ငါတို့ရဲ့အခွင့်အရေးဒီအိမ်ကဘဝနဲ့ရှိရကြိုးရန်စုံများတာဆိုတဲ့ဒီကနေ့တော့မကြဟဲ့ရဲဝမဲလေဒီကိုပြင်စီပန်းနိုင်စီခိုင်ခိုင်မာမာရောက်အောင်သွားတဲ့တို့ရဲ့နေမှုတော်လည်းဒီမိုကရေစီရရှိရဲ့တို့ရဲ့ဒီမိုကရေစီရရှိရဲ့တို့ရဲ့အာဏာရှင်စနစ်တာချုံရဲ့တို့ရဲ့အာဏာရှင်စနစ်တာချုံရဲ့တို့ရဲ့ရဲတော်ဘုံအောင်ရမည်ရဲတော်ဘုံအောင်ရမည်ရဲတော်ဘုံအောင်ရမည် ပြည်သူတန်ပြန်လမ်းပေးဖို့ချိန်ဆရောက်ရှိရစေမည်ဒီမှာကံပြည်သူများအတွက်မှန်ကန်တဲ့တည်းချက်လက်တွေချိန်နေပြီဘယ်လိုဒီအာဏာရှင်ကိုမြစ်ပြတ်ပြီးဉာဏ်ပညာလေးတကားရဲ့စိတ်ရကိုအားတို့ဝိုင်းကြိုးစားနေပြီPVTV တန်တူတာလူညီများရဲ့ငါတို့ရဲ့အခွင့်အရေးဒီနေ့ကဘဝရရှိရန်ကြိုးရန်စုံများတာဆိုတဲ့ဒီကနေ့တော့မကြဟဲ့ရဲဝမဲလေဒီမိုကရေစီပန်းနိုင်စီခိုင်ခိုင်မာမာရောက်အောင်သွားမယ်တို့ရဲ့နေမှုတော်လည်းရဲ့ PVTV ကနေတော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်။ PVTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PVTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PVTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရဖြင့်တော်လိုင်းကိုတစ်ဆက်တအားဖတ်မှုသိရှိပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါတယ်ရှင်။စိတ်ရက်ကလစ်တွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။ မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးရန်ရဲ့အတွေ့အကြုံကကင်းဝေးပြီးကိုယ်စိတ်နှစ်ပါးလုံးချုံအေးချမ်းကြပါစေလို့ PVTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မထထယူရအောင်ပါ။ပထမဆုံးတင်ဆက်ပေးမှာကတော့စီးဝိုင်းပြင်ရောက်လူသားတွေရဲ့စိတ်ကျမ်းမာရေးခေါင်းစဉ်နဲ့ပြုလုပ်တဲ့ပွဲကိုယာယီသမ္မတဒူဝါလက်ရှိလာတက်ရောက်မင်းကိုပြောကြားရဲဆိုတဲ့သတင်းမှာစီဝိုင်းအပြင်ရောက်လူသားတွေရဲ့စိတ်ကျန်းမာရေးကောင်းစဉ်နဲ့ Juju Safe Space ကဦးစီးကျင်းပတဲ့ Renewing Hope Mental Health Conference ဒုတိယနေ့ကိုအမျိုးသားညီညွတ်ရေးအစိုးရယာယီသမ္မတဒူဝါလက်ရှိလာတက်ရောက်ပြီးအဖွင့်အမှာစကားပြောကြားခဲ့ပါတယ်။ယာယီသမ္မတဒူဝါလက်ရှိလာကမိမိကိုယ်တိုင်လည်းစိတ်ကျန်းမာရေးပညာနဲ့ပတ်သက်ရင်တာမန်လူသားဖြစ်တော်လဲကုလသမဂ္ဂရဲ့ကျန်းမာခြင်းပေါ်ဖွင့်ဆိုချက်ကိုကိုးကားပြီးတော့ကိုယ်ခန္ဓာကျန်းမာရေးစိတ်ကျန်းမာရေးနဲ့လူမှုဘဝကျန်းမာရေးသုံးခုစလုံးကိုအလေးထားကြောင်းလက်ရှိအချိန်မှာလည်းမြန်မာပြည်သူပြည်သားတွေအားလုံးအတွက်စိတ်ကျန်းမာရေးဟာအလွန်အရေးကြီးတဲ့ကာလအခြေအနေသို့ရောက်ရှိနေကြောင်းအကြမ်းဖက်စစ်ကောင်စီရဲ့မတရားအာဏာသိမ်းဖို့ကြံ့ရွယ်ခြင်းကစပြီးပြည်သူလူထုရဲ့အနာဂတ်အမှောင်ဖုံးခဲ့ရပြီးတော့မတရားဖိနှိပ်ချုပ်ချယ်မှုညှဉ်းပန်းနှိပ်စက်
မှုတွေကိုခုခံတွန်းလှန်ခဲ့ရတယ်လို့ COVID-19 ကရောဂါတတိယလိုင်းစတုထလိုင်းများကြောင့်တော်လှန်ရေးကာလရှေ့ကျလာတာနဲ့အမျှတက်ဆိုးတက်ဘေးကိုလည်းခံနေရတဲ့အတွက်လူမှုရေးစီးပွားရေးကျန်းမာရေးတက်ရောက်မှုတွေကြောင့်စိတ်ဖိစီးမှုတွေကိုပိုမိုပြီးတော့ခံစားလာရတာပါဒီလိုစိတ်ဖိစီးမှုတွေကိုကြော်လွှားနိုင်ဖို့အတွက်ယုံကြည်ချက်ရည်မှန်းချက်ခံယူချက်အပြည့်နဲ့ຫນွေဦးတော်လှန်ရေးကိုအပီးအောင်မြင်အောင်တော်လှန်ပြီး Federal Democracy စနစ်ကိုတည်ထောင်နိုင်ဖို့အားတင်းကြော်လွှားကြဖို့နဲ့အဓိကအတားအဆီးအပိတ်ဆို့ဖြစ်တဲ့ဆင်အာဏာရှင်စနစ်ကိုဖျက်သိမ်းနိုင်မှသာမိမိတို့ခံစားရတဲ့စိတ်ဖိစီးမှုတွေကိုကြော်လွှားနိုင်မယ်လို့ယုံကြည်ကြောင်းပြောကြားခဲ့ပါတယ်ဆက်လက်ပြီးတော့ပြည်သူတွေအနေနဲ့ခံယူချက်နဲ့ယုံကြည်ချက်ကိုအသက်ရှင်နေခြင်းကစိတ်ဓာတ်ခွန်အားကိုမြင့်တက်စေမှာဖြစ်ပြီးတော့စိတ်ဓာတ်ခွန်အားကအားစိတ်တစ်ခွက်ဖြစ်တယ်လို့အာနာရှင်မင်းအောင်လှိုင်နဲ့စစ်အုပ်စုအပေါင်းပါတွေကိုတွန်းလှန်ပြီးຫນွေဦးတော်လှန်ရေးအောင်မြင်ဖို့အတွက်ပြည်သူတယောက်ချင်းစီရဲ့စိတ်ကျန်းမာရေးကအလွန်အရေးကြီးကြောင်းစိတ်ကျန်းမာရေးကလွတ်လပ်ပြီးတော့အကြောက်တရားကကင်းဝေးတဲ့လူအဖွဲ့အစည်းကိုထူထောင်နိုင်မှာဖြစ်ကြောင်းပြည်သူတွေကိုအားပေးစကားပြောကြားခဲ့ပါတယ်ဒါအပြင်အသားအယောင်လူမျိုးဘာသာလိင်မြည်သူပင်ကွဲပြားစေကမှုလူသားအလုံးအတူတူပဲဖြစ်ပြီးတော့လူသားချင်းဆန္ဒထောက်ထားပြီးကျင်နာမှုနဲ့အချင်းချင်းအပြန်အလှန်လေးစားမှုဆက်ဆံပြုမှုဆောင်ရွက်ရင်းနဲ့တအုပ်နဲ့တအုပ်အားပေးဖေးမှရရင်မြညပင်ခက်ခဲသောအရာပင်ဖြစ်စေကြီးမားသောစိတ်ခွန်အားနဲ့အနိုင်ရနိုင်မှာဖြစ်တယ်လို့ဆိုထားပါတယ်ဒီကုန်းချုပ်အနေနဲ့ယနေ့ကောင်းစဉ်ကညွှန်းဆိုတဲ့အတိုင်းစီးဝိုင်းအပြင်ရောက်လူများပပျောက်ပြီးလူကိုလူအဖြစ်ရှုမြင်တဲ့လူသားဆန်တဲ့အတွေ့အခေါ်အယူဆတွေနဲ့တအုပ်နဲ့တအုပ်ပေါင်းသင်းဆက်ဆံကြမယ်ဆိုရင်စိတ်တဒုက္ခလို့ခေါ်တဲ့စိတ်ရဲ့ချမ်းသာခြင်းကိုမလွဲမသွေရရှိမှာဖြစ်ကြောင်းပြောကြားခဲ့ပါတယ်ဆလတ်တင်ဆက်ပေးမှာကတော့အမျိုးသားညီညွတ်ရေးအစိုးရဒုဝန်ကြီးတွေနဲ့စကိုင်းတိုင်းနဲ့မကွေးတိုင်းတို့ကပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေအစည်းအဝေးပြုလုပ်တဲ့ဆိုတဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရဒုဝန်ကြီးတွေနဲ့စကိုင်းတိုင်းနဲ့မကွေးတိုင်းတို့ကပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်တွေကြားတွေ့ဆုံအစည်းအဝေးပြုလုပ်မှုကိုမတ်လ12ရက်နေ့မနေ့ကအွန်လိုင်းကနေပြုလုပ်ခဲ့ပါတယ်အစည်းအဝေးမှာပြည်ထောင်နဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနဒုဝန်ကြီးဖြစ်သူခုထဲဘူးနဲ့စီမံကိန်းဗဏ္ဍာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနဒုဝန်ကြီးဦးမင်းစရာဦးတို့နဲ့ပြည်သူ့အုပ်ချုပ်ရေးအဖွဲ့ပအဖတွေနဲ့တွေ့ဆုံခဲ့တာပါတွေ့ဆုံပွဲမှာပြည်ထောင်စုဝန်ကြီးတွေကအုပ်ချုပ်ရေးကိစ္စရပ်တွေဗဏ္ဍာရေးဆိုင်ရာကိစ္စရပ်တွေနဲ့အခွန်ငွေကောက်ခံခြင်းဆိုင်ရာကိစ္စရပ်တွေကိုညှိနှိုင်းတိုင်ပင်ဆွေးနွေးခဲ့တယ်လို့ဆိုထားပါတယ်အဆိုပါအစည်းအဝေးကိုနေမြေတာဝန်ရှိပုဂ္ဂိုလ်100ကျော်တက်ရောက်ခဲ့ပြီးအပြန်အလှန်ဆွေးနွေးမှုတွေနဲ့အစည်းအဝေးကိုပြီးဆုံးခဲ့တယ်လို့သတင်းထုတ်ပြန်ထားတာကိုတွေ့ရပါတယ်ဆလတ်တင်ဆက်ပေးမှာကတော့ຫນွေဦးတော်လှန်ရေးအတွက်အထောက်အကူပြုဖို့ကန်ဒေါ်လာ136တန်းကျော်အကူအညီပေးရေးပါဝင်ထားတဲ့အမေရိကန်အစိုးရဘတ်ဂျက်ကိုလွှတ်တော်အတည်ပြုလိုက်ပြီးဆိုတဲ့သတင်းမှာအမေရိကန်ပြည်ထောင်စုကွန်ဂရက်လွှတ်တော်ကနေပြီးတော့အမေရိကန်အစိုးရအတွက်2021-2022ခုနှစ်ဘတ်ဂျက်ကိုမတ်လ17ရက်နေ့ကအတည်ပြုခဲ့ရမှာအဲ့ဒီဘတ်ဂျက်ထဲမှာမြန်မာຫນွေဦးတော်လှန်ရေးအတွက်ကန်ဒေါ်လာ136တန်းကျော်အကူအညီပေးမဲ့အစီအစဉ်တွေပါဝင်နေတာပါဒီဘတ်ဂျက်ကိုအမေရိကန်လွှတ်တော်2ရက်စလုံးကထောက်ခံပြီးတာမို့သမ္မတဂျိုးဘိုင်ဒန်ကရပ်ပိုင်းအတွင်းလက်မှတ်ရေးထိုးအတည်ပြုမယ်လို့လည်းဆိုထားပါတယ်။လွှတ်တော်ကအတည်ပြုလိုက်တဲ့ဘတ်ဂျက်ထဲမှာမြန်မာနိုင်ငံအတွက်အမေရိကန်ဒေါ်လာ136တန်းကျော်ထောက်ပံ့ဖို့သတ်မှတ်ထားတာပါ။သတ်မှတ်ချက်တွေထဲမှာကချင်ချင်းမွန်ကရင်နီရခိုင်နဲ့ရှမ်းပြည်နယ်များအတွင်းတိုင်းသားလူမျိုးစုများမတူကွဲပြားတဲ့ကိုးကွယ်ယုံကြည်မှုများကြားအပြန်အလှန်နားလည်မှုညီညွတ်မှုတွေကိုတည်ဆောက်ရန်လေမိုင်းဆိုင်ရာနဲ့ gender based အကြမ်းဖက်မှုတွေကိုတားဆီးတိုက်ဖျက်ရန်ဆောင်ရွက်မှုတွေမြန်မာနိုင်ငံအရှေ့ပိုင်းထိုင်းနယ်စပ်ဒေသရောက်ပြည်တွင်းရွှေ့ပြောင်းဒုက္ခသည်တွေကိုအကူအညီပေးနေကြတဲ့ဒေသအခြေပြုအဖွဲ့အစည်းတွေ Migrations and Refugee Assistance Fund ရန်ပုံငွေတွေအပြင်မြန်မာဖက်စစ်တပ်ရဲ့လူအခွင့်အရေးချိုးဖောက်မှုတွေကိုစုံစမ်းစစ်ဆေးခြင်းအထောက်အထားရှာဖွေစုဆောင်းခြင်းဆိုင်ရာလုပ်ငန်းတွေအတွက်ဆိုပြီးတော့အမေရိကန်မှာနေထိုင်တဲ့စာရေးဆရာအောင်တင်ကသုံးသပ်ထားပါတယ်။ထောက်ပံ့ပေးဖို့အဖွဲ့အစည်းတွေကတော့အမျိုးသားညီညွတ်ရေးအစိုးရ NUG အမျိုးသားညီညွတ်ရေးအတိုင်းအမြံကောင်စီ NUCC ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH CDM နဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းများရဲ့နိုင်ငံရေးအုပ်ချုပ်ရေးဆိုင်ရာအဖွဲ့အစည်းတွေဖြစ်တယ်လို့ဆိုထားပါတယ်။ဆက်လက်ပြီးတော့ကရင်အမျိုးသားအစည်းအရုံးတပ်မဟာနှင့်နယ်မြေအတွင်းမှာအကြမ်းဖက်စစ်ကောင်စီကလူအခွင့်အရေးချိုးဖောက်မှုတွေပြုလုပ်နေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကရင်အမျိုးသားအစည်းအရုံး KNU ထိန်းချုပ်နယ်မြေဖြစ်တဲ့တပ်မဟာနှင့်တောင်မူခရိုင်ဒေါ်ပခိုမြို့နယ်တန်တောင်မြို့နယ်အတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်တွေကလူအခွင့်အရေးချိုးဖောက်မှုတွေပြုလုပ်နေတယ်လို့ KNU ဗဟိုကမတ်လ12ရက်ရက်စွဲနဲ့သတင်းထုတ်ပြန်ပါတယ်။ဒ
ဒေါ်ဘကုတ်မြို့နယ်တန်တောင်မြို့နယ်ငပြောတော်အုပ်စုတက်ကွဲဘလူအထက်ရွာနဲ့တက်ကွဲဘလူအောက်ရွာကြားမှာမတ်လ10ရက်မနက်9:48မိနစ်ခန့်ကတိုက်ပွဲဖြစ်ပွားခဲ့ပါတယ်။မော်လဲတနာရီလောက်မှာတောက်ရီခက်ရွာအခြေဆိုင်အကြမ်းဖက်စစ်ကောင်စီတပ်ရဲ့တပ်ဖွဲ့ဝင်တွေကတောင်ငူခရိုင်ဒေါ်ဘကုတ်မြို့နယ်တန်တောင်မြို့နယ်ငပြောတော်အုပ်စုထတော်ဖူလီရွာအတွင်းမှာခရီးရန်ဖျားရှိခိုးကြောင်းအတွင်းရှိပစ္စည်းတွေကိုမိရှုဖျက်ဆီးသွားခဲ့တဲ့အပြင်ထတော်ဖူလီရွာသားစောအောင်အားတပ်ဖြတ်သွားခဲ့ပါတယ်။မတ်လ9ရက်ညနေ6နာရီခွဲအချိန်မှာတောက်ရီကအကြမ်းဖက်စစ်ကောင်စီတပ်စခန်းခမရ604ရဲ့ထဖို့ချီရွာအတွင်းကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ခဲ့ပါတယ်။ည8နာရီဝန်းကျင်မှာတရင်မှုအဆင့်ရှိတဲ့ဟိန်းစံထုံဦးဆောင်တဲ့12ဦးပါအဖွဲ့ကတောက်ရီကကြီးရွာအတွင်းမှာရှိတဲ့နေအိမ်တချို့ကိုဝင်ရောက်ရှာဖွေပြီးတော့ပစ္စည်းတွေနဲ့စားတောက်ကုန်တွေနှွေးကြောက်တွေကိုမိရှုဖျက်ဆီးခဲ့ပါတယ်။ KNU ကျန်းမာရေးနဲ့ကယ်ဆယ်ရေးဌာနကရွာသူရွာသားတွေနဲ့ပူးပေါင်းထားရှိတဲ့ကိုဗစ်ကာကွယ်တားဆီးရေးဂိတ်ကိုလည်းမိရှုဖျက်ဆီးသွားခဲ့ပါတယ်။ရွာအတွင်းကိုလည်းလက်နက်ကြီးတွေနဲ့ပစ်ခတ်မှုတွေလုပ်ခဲ့တဲ့အတွက်အမျိုးသမီးနဲ့ကလေးတွေအပါအဝင်ရွာသားတွေကထွက်ပြေးပုန်းရှောင်နေကြရတယ်လို့ KNU ဗဟိုကသတင်းထုတ်ပြန်ထားပါတယ်။အခုနောက်ဆုံးတင်ဆက်ပေးမှာကတော့လူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့မြန်မာနိုင်ငံတဝန်ကဆင်အာဏာရှင်အမြင့်ပြည့်ချီမုံရေးလူထုဆန္ဒပြပွဲသတင်းတွေပါမန္တလေးမှာလူငယ်တွေကဆင်အာဏာရှင်စန့်ကျင်ရေးလှုပ်ရှားမှုကိုဒီကနေ့မနက်မှာပြုလုပ်ခဲ့ပါတယ်ဆန္ဒပြလူငယ်တွေကလွတ်လပ်တရားမျှတမှုမရသရွေ့သူရဲကောင်းဝိညာဉ်တွေဟာမသေးဆိုတဲ့စာသားကိုချိတ်ဆွဲပြီးဆန္ဒပြလှုပ်ရှားမှုပြုလုပ်ခဲ့တာပါဒီကနေ့ဟာဖုံးမော်နေကမြန်မာနိုင်ငံလူအခွင့်အရေးနေ့34နှစ်မြောက်အတွက်ပြုလုပ်ခဲ့တာဖြစ်ပြီးဆန္ဒပြလှုပ်ရှားမှုစာသားကိုမန္တလေးမြို့တိတ်ပံလမ်းမကြီးပေါ်မှာချိတ်ဆွဲခဲ့တာပါစကိုင်းတိုင်းကလေးမြို့မှာဆင်အာဏာရှင်ချေမှုန်ရေးဆန္ဒပြတပ်ပိတ်ကို399ရက်မြောက်အဖြစ်ပြုလုပ်ခဲ့ပါတယ်ဆန္ဒပြပြည်သူတွေကနိုင်ငံကိုမကာကွယ်ဘဲအာဏာရှင်ကိုကာကွယ်ပြီးပြည်သူတွေကိုတပ်ဖြတ်နေတဲ့စစ်တပ်ရှိတဲ့တိုင်းပြည်ဒီတစ်ချိန်နောက်ဆုံးပဲဖြစ်ရမယ်ဆိုတဲ့စာသားတွေကိုကင်ဆယ်ထားတယ်လို့ဖိနှိပ်ခံယူကရိန်းပြည်သူတွေနဲ့ရက်တည်တဲ့ဆိုတဲ့စာသားကိုကင်ဆယ်ပြီးဆန္ဒပြခဲ့တာပါရန်ကုန်အခြေစိုက်ကျောင်းသားတပ်မကတွေစုပေါင်းပြီးတော့ဒီကနေ့မနက်မှာဆင်အာဏာရှင်စန့်ကျင်ဆန္ဒပြလှုပ်ရှားမှုကိုပြုလုပ်ခဲ့ပါတယ်ဒီကနေ့ကကိုဖုံးမော်ကိုစိုးနိုင်ကြဆုံးခြင်း34နှစ်ပြည့်နှစ်ပတ်လည်နေ့ဖြစ်ပါတယ်ဆန္ဒပြတဲ့ရန်ကုန်အခြေစိုက်တက္ကသိုလ်ကျောင်းသားတပ်မကများတက္ကသများရန်ကုန်ကကိုဖုံးမော်ကိုစိုးနိုင်ကြဆုံးခြင်း34နှစ်ပြည့်နှစ်ပတ်လည်နေ့အဖြစ်ရန်ကုန်မြို့ရဲ့ဂုံးကျော်တရားတစ်ခုပေါ်မှာသွေးကြွေတွေမျိုးဆက်ထပ်မကူးစေနဲ့ဆိုတဲ့စာတမ်းကိုချိတ်ဆွဲပြီးဆင်အာဏာရှင်စန့်ကျင်လှုပ်ရှားမှုပြုလုပ်ခဲ့ပါတယ်စကိုင်းတိုင်းရင်းမပင်မြို့နယ်ရင်းမပင်အရှိချမ်းနဲ့စလင်းကြီးမြောက်ချမ်းကပြည်သူတွေစုပေါင်းထားတဲ့ရွာပေါင်းစုံတပိတ်စစ်ကြောင်းကလည်းဒီကနေ့မနက်မှာ368ရက်မြောက်အဖြစ်နဲ့ဆန္ဒပြချီတက်ခဲ့ပါတယ်ဆန္ဒပြပြည်သူတွေကအစအဦးကိုသာဖြိုလို့ရခြင်းရမယ်အမောင်တို့ရဲ့ရှင်တွေကတမကစိတ်ဓာတ်ကိုတော့ဖြိုလို့မရဘူးဆိုတဲ့စာသားကိုကင်ဆယ်ပြီးဆန္ဒပြချီတက်လဲခဲ့ပါတယ်ဒဝဲခရိုင်လောင်းလုံးမြို့နယ်မှာတော်လန်တဲ့လူငယ်တွေစုစည်းပြီးတော့ဆင်အာဏာရှင်စန့်ကျင်ရေးလှုပ်ရှားမှုဆန္ဒပြတပိတ်ကိုဒီကနေ့မနက်မှာပြုလုပ်ခဲ့ပါသေးတယ်။ဒီနေ့ဟာကုတ်ဖုံးမော်ကိုစွန်းနိုင်ကြဆုံးခြင်း34နှစ်ပြည့်ဖြစ်တဲ့အတွက်ဖုံးမော်ကြဆုံးမတ်လ73တော်လန်တော်နေ့ငါတို့မမေ့ဆိုတဲ့ကြွေးကြော်တန်းနဲ့ဆင်အာဏာရှင်စန့်ကျင်ရေးတပိတ်ကိုပြုလုပ်ခဲ့ပါတယ်။ဆန္ဒပြတပိတ်မှာပဲဒဝဲအချင်းတော်အတွင်းမှာမတရားအကျဉ်းချခံထားရတဲ့ထောင်တွင်းရဲဘော်တွေအတွက်လည်းတိုက်ပွဲခေါ်တံဖြစ်တဲ့အဖမ်းခံရတဲ့ညီကိုတွေကိုငါတို့ချွေးနဲ့ပြန်ကယ်ဆိုတဲ့ဟစ်ကြွေးတန်တွေလည်းဟစ်ကြွေးဆန္ဒပြခဲ့ပါတယ်။ဒါကတော့မတ်လ23ရက်နေ့ဆင်အာဏာရှင်အမြင့်ပြည့်ချီမုံရေးလူထုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။ Democracy ရရှိလေဟိုးရဲဟိုးရဲအားလုံးမင်္ဂလာပါအခုဆိုရင်ပေါ့နော်မြန်မာနိုင်ငံမှာစစ်တပ်ကမတရားအာဏာသိမ်းခဲ့တာတစ်နှစ်နဲ့တစ်လကျော်လာပြီပေါ့နော်ကျွန်တော်တို့အခုဒီတစ်နှစ်နဲ့တစ်လကျော်လာတဲ့ဥစ္စာမှာပြီးခဲ့တဲ့တစ်နှစ်ရဲ့အနေအထားနဲ့အခုအနေအထားကိုကျွန်တော်တို့ပြန်ပြီးတော့ကြည့်မယ်ဆိုရင်ပေါ့နော်ကျွန်တော်တို့ပြည်တွင်းမှာရောပြည်ပမှာရောပေါ့နော်ကျွန်တော်တို့ရဲ့ဒီမိုကရေစီအင်အားစုတွေရဲ့ဆောင်ရွက်နိုင်မှုကအများကြီးတိုးတက်မှုတွေအများကြီးရှိလာတယ်ခိုင်မာမှုတွေအများကြီးရှိလာတယ်ကျဲပြန့်ပို့ပြီးတော့ဆောင်ရွက်လာနိုင်တဲ့ဥစ္စာတွေဟာ
အားလုံးမျက်မြင်ကိုယ်တွေ့နေကြတာဖြစ်ပါတယ်ဟိုကျွန်တော်တို့ပေါ့နော်ဒီပြည်တွင်းမှာဆိုရင်ပေါ့နော်ပြည်တွင်းမှာပြည်ပမှာပေါ့နော်ဒီ NUG ရဲ့ဆောင်ရွက်မှု CRPA ရဲ့ဆောင်ရွက်မှုတွေပေါ့နော်ဆိုတော့ပြန်ကြည့်မယ်ဆိုရင်ပို့ပြီးတော့ချိတ်ဆက်မှုတွေပိုခိုင်မာလာတယ်ဆောင်ရွက်နိုင်မှုတွေပို့ပြီးတော့ကြည်ကြဲပြန့်ဆောင်ရွက်လာနိုင်တယ်ထိတွေ့မှုတွေပို့ပြီးတော့ဆောင်ရွက်လာနိုင်တဲ့ဥစ္စာတွေတွေ့ရမှာဖြစ်ပါတယ်ပေါ့နော်အလားတူပဲကျွန်တော်တို့ရဲ့ PDF တွေပြည်သူတွေနဲ့ဖွဲ့စည်းထားတဲ့ PDF တွေရဲ့ဆောင်ရွက်နိုင်မှုကိုလည်းပြန်ကြည့်မယ်ဆိုရင်ပေါ့နော်ကျွန်တော်တို့ဒီအများကြီးချိတ်ဆက်မှုတွေပိုကောင်းလာတယ်အများကြီးကြည်ကြဲပြန့်ဆောင်ရွက်လာနိုင်တယ်ထိရောက်ပို့ပြီးတော့ဆောင်ရွက်လာနိုင်တာကိုကျွန်တော်တို့အားလုံးအပြင်မြင်နေကြတယ်တွေ့နေကြတဲ့ဥစ္စာအားလုံးအတိပဲဖြစ်ပါတယ်ပေါ့နော်ဒါကြောင့်ဒါတွေဖြစ်အောင်ဆောင်ရွက်နိုင်တယ်ဆိုတဲ့ဥစ္စာကလည်းကျွန်တော်တို့ဒီ NUG CRPA ရဲ့ဆောင်ရွက်မှုတွေတောင်မကောင်းဘူးအဓိကပြည်သူတွေရဲ့ဆောင်ရွက်မှုကျွန်တော်တို့နဲ့တောက်လျှောက်ပူးပေါင်းဆောင်ရွက်နေတဲ့ကျွန်တော်တို့ ERO တွေရဲ့ပူးပေါင်းဆောင်ရွက်မှုတွေကြောင့်ဒီအခြေအနေဒီအထိကိုကျွန်တော်တို့အောင်မြင်ကြဲပြန့်ထိရောက်ဆောင်ရွက်လာနိုင်တဲ့ဥစ္စာတွေရှိတယ်ဆိုတဲ့ဥစ္စာကတော့ကျွန်တော်မြင်တယ်လို့ပေါ့နော်အခြားကျွန်တော်ညီကိုမောင်နှမတွေအကုန်လုံးလဲဒီပုံစံအတိုင်းမြင်မယ်လို့ကျွန်တော်အပြည့်အဝယုံကြည်ပါတယ်ပေါ့နော်အခုဆိုရင်ပေါ့နော်ပြည်တွင်းမှာဒီလိုရှိသလိုပြည်ပရဲ့အခြေအနေကိုလည်းကျွန်တော်တို့ပြန်ကြည့်လိုက်တယ်ဆိုရင်ပေါ့နော်ဒီစကားစအနေနဲ့နိုင်ငံတကာမျက်နှာစာဒေတာတွင်းမျက်နှာစာမှာကိုစားပြုမှုကတဖြည်းဖြည်းနဲ့ကြုံလာတယ်ဆိုတဲ့ဥစ္စာအထင်ရှားပဲဖြစ်ပါတယ်ပေါ့နော်အခုဆိုရင်ကျွန်တော်တို့ဒီ data တွင်အဖွဲ့အစည်းဖြစ်တဲ့ ASEAN ပေါ့နော်ကျွန်တော်မြန်မာနိုင်ငံလည်းအဖွဲ့ဝင်ဖြစ်တဲ့ ASEAN အဖွဲ့ဝင်ASEAN အစည်းအဝေးတွေမှာဆိုကြည့်ရင်ဒါ ASEAN ကအတိအကျကိုသူတို့ဆုံးဖြတ်ထားတဲ့ဥစ္စာရှိတယ်စကားစားရဲ့ဘယ်နိုင်ငံ political level ကိုစားပြုမှာအစည်းအဝေးတွေကိုတက်ရောက်ခွင့်မပြုဘူးဆိုတဲ့အဆုံးဖြတ်ထားတာရှိဒါတွေကကြည်ချင်းအဖြစ်ပေါ့နော်ဒီပြည်သူတွေရဲ့အတန်ပြည်သူတွေရဲ့ဆန္ဒကိုဒီကျွန်တော်ဒေတာတွင်းနိုင်ငံတွေကကောင်းကောင်းကြားတယ်ကောင်းကောင်းသိတယ်ကောင်းကောင်းဆောင်ရွက်ပေးနိုင်တယ်ဆိုတဲ့ဥစ္စာမျိုးဟိုကျွန်တော်တို့မြင်တွေ့နေရတယ်ဟိုကဥစ္စာရှိပါတယ်ဒါလည်းကျွန်တော်တို့တွေရဲ့မျှော်လင့်ချက်အပြည့်တော့မရောက်သေးဘူးပေါ့နော်ဒါပေမဲ့လည်းတဖြည်းဖြည်းနဲ့ဆောင်ရွက်ယူသွားမယ်ဥစ္စာမျိုးလို့တော့ကျွန်တော်မြင်ပါတယ်ဒါကြောင့်ကျွန်တော်တို့ရဲ့ပြည်သူတွေရဲ့ဆန္ဒပြည်သူတွေရဲ့စီးလုံးညီညွတ်မှုဒီထက်အားကောင်းအောင်ကျွန်တော်တို့ဆက်လက်ဆောင်ရွက်သွားကြဖို့လည်းပေါ့နော်ကျွန်တော်ဒီကနေမေတ္တာရက်ခံတိုက်တွန်းလိုပါတယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့ဒီ data တွေကနေကြော်ပြီးတော့နိုင်ငံတကာမျက်နှာစာကိုကြည့်လိုက်ပြန်ရင်လည်းပေါ့နော်ဒီနိုင်ငံတကာမျက်နှာစာမှာလည်းဒီစကားစအနေနဲ့ဘလို့မှကိုစားပြုမှုမရဘူးဆိုတဲ့ဥစ္စာပိုပြီးတော့ထင်ရှားလာတယ်ပိုပြီးတော့တွေ့မြင်နေရတဲ့ဥစ္စာမျိုးရှိပါတယ်ပေါ့နော်ဒါပေမဲ့ခုန ICJ ကိစ္စနဲ့ပတ်သက်လို့တော့စောရကတက်နိုင်တဲ့ဥစ္စာမျိုးတော့ရှိတယ်ပေါ့နော်ဘာလို့လဲဆိုတော့ ICJ ရဲ့ကြားနာမှုမှာစကားစားကိုစားပြုပြီးတော့တွားရောက်ရင်ဆိုင်ခဲ့တယ်ဆိုတဲ့ဥစ္စာမျိုးပြောတဲ့ဥစ္စာမျိုးဟိုစောရကတက်နိုင်ပါတယ်ဒါပေမဲ့ကျွန်တော်တို့ပေါ့နော်ဒီတန်တမန်အတိုင်းဝိုင်းမှာရောနောက်ပြီးတော့ကျွန်တော်တို့ရဲ့ဒီနိုင်ငံတကာဒီလုပ်ငန်းတွေမှာထိထဲဝင်ဆောင်ရွက်နေတဲ့လူတွေရဲ့အပြောကိုပြန်ကြည့်မယ်ဆိုရင်တော့သူတို့ကိုယ်တိုင်ကျူးလွန်တဲ့ကိစ္စကိုသူတို့သွားဖြေရှင်းပါဗလေစေဆိုပြီးတော့သူတို့ပြန်ပြီးတော့တုံးသက်ပြောကြားမှုတွေလည်းရှိပါတယ်ပေါ့နော်ဘယ်လိုပဲဖြစ်ပေါ့နော်ကျွန်တော်တို့အနေနဲ့ပြည်သူတွေရဲ့အတန်ပြည်သူတွေရဲ့ဆန္ဒကိုပေါ့နော်နိုင်ငံတကာအတိုင်းအဝိုင်းကနေပြီးတော့ဒီထက်ပို့ပြီးတော့ကြားအောင်ပို့ပြီးတော့အလေးထားလာအောင်အလေးထားပြီးတော့ထိရောက်ပို့ဆောင်ရွက်ပေးနိုင်အောင်အတွက်တော့ကျွန်တော်တို့အနေနဲ့ပေါ့နော် NUG CRPH ပြည်သူတွေပြည်တွင်းမှာရှိတဲ့ပြည်သူတွေရောပြည်တွင်းဒီ ERO တွေရောပေါ့နော်ကျွန်တော်တို့အတန်ကိုဆက်လက်ပြီးတော့ကျွန်တော်မြင့်တင်ဆောင်ရွက်သွားပေးကြဖို့လဲကျွန်တော်မေတ္တာရက်ခံလိုပါတယ်ကျွန်တော်တို့အခုပေါ့နော်ပြီးခဲ့တဲ့ရက်ပိုင်းကဥပမာအချို့ကျွန်တော်ထောက်ပြပြီးတော့ပြောရမယ်ဆိုရင်တော့ပေါ့နော်ကျွန်တော်တို့ဒီ February လတုန်းကကျွန်တော်တို့မြန်မာနိုင်ငံအနေနဲ့ပေါ့နော်ဒီ New York မှာ Asia Pacific Group ပေါ့နော်အဲ့ဒီမှာကျွန်တော်တို့ဒီ group ရဲ့
တပါဥက္ကဋ္ဌအနေနဲ့ပေါ့နော်ကျွန်တော်တို့အောင်မြင်စွာတာဝန်ထမ်းဆောင်နိုင်ခဲ့တယ်ပေါ့နော်အဲ့လိုထမ်းဆောင်နိုင်တဲ့ဥစ္စာကလည်းပေါ့နော်ဒါကကျွန်တော်တို့ပြည်သူတွေရဲ့အင်အားသူတို့ပြည်သူတွေရဲ့ဆန္ဒကြောင့်လည်းပါတယ်လို့ကျွန်တော်တို့ဒီဘက်မှာရှိတဲ့အဖွဲ့ဒီ Asia Pacific Group ထဲမှာရှိတဲ့အဖွဲ့ဝင်နိုင်ငံတွေရဲ့နားလည်ပေးမှုပူးပေါင်းဆောင်ရွက်မှုတွေကြောင့်လည်းကျွန်တော်တို့အောင်မြင်မြင်ဆောင်ရွက်နိုင်ခဲ့တယ်ဆိုတဲ့ဥစ္စာမျိုးရှိပါတယ်ဒါကြောင့်လည်းအားလုံးကိုကျေးဇူးတင်ကြောင်းပေါ့နော်အခုအခွင့်အရေးရတော့ကျွန်တော်ပြောကြားလိုပါတယ်နောက်တစ်ခုကတော့ပေါ့နော်ကျွန်တော်တို့ပြီးခဲ့တဲ့ March လ1ရက်2ရက်ကကျွန်တော်တို့ဒီမှာယူကရိန်းနဲ့ပတ်သက်ပြီးတော့ဟိုရေးပေါ်အထူးစီဝေးပေါ့နော်ကျင်းပခဲ့တယ်အဲ့ဒီရေးပေါ်အထူးစီဝေးမှာလည်းပေါ့နော်ကျွန်တော်အနေနဲ့ဒီယူကရိန်းနိုင်ငံကိုကျူးကျော်မှုယူကရိန်းပြည်သူတွေခံစားနေရတဲ့အမှုတွေအပေါ်မှာကျွန်တော်တို့ကျွန်တော်တို့အနေနဲ့နားလည်တယ်ခံစားရတယ်ဘာလို့လဲဆိုတော့ကျွန်တော်တို့မြန်မာနိုင်ငံမှာလည်းစစ်တပ်ကမတရားပေါ့နော်လူခွင့်ရေးချိုးဖောက်မှုတွေ crimes against humanity အထိကျူးလွန်မှုတွေအတွက်ပေါ့နော်ကျွန်တော်တို့ပြည်သူတွေခံစားနေရတာရှိတယ်လို့ယူကရိန်းရဲ့ပြည်သူတွေလည်းအလားတူမျိုးခံစားနေရတဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့စာနာရဲဆိုတဲ့ဥစ္စာဟိုကျွန်တော်မိကုန်းမှာထည့်ပြောနိုင်ခဲ့တယ်လို့ဟိုကျွန်တော်တို့ဒီယူကရိန်းနဲ့ပတ်သက်တဲ့ resolution မှာလည်းပေါ့နော်ကျွန်တော်တို့အနေနဲ့ပူးတွဲဆိုရှင်ဖြစ်ပါဝင်ခဲ့တယ်နောက်ပြီးတော့မဲခွဲတဲ့အခါမှာလည်းပေါ့နော်ကျွန်တော်တို့ထောက်ခံပေးခဲ့တယ်ပေါ့နော်ဒါကလည်းကျွန်တော်ယူကရိန်းပြည်သူတွေခံစားနေရတဲ့ဥစ္စာကိုကျွန်တော်တို့သူတို့နဲ့အတူရက်တီဆောင်ရွက်နိုင်ခဲ့တယ်ပြသနိုင်ခဲ့တယ်ဒါကလည်းကျွန်တော်တို့နိုင်ငံအများကနေပြီးတော့ပေါ့နော်ယူကရိန်းပေါ်စာနာရဲဆိုတဲ့ဥစ္စာကိုနိုင်ငံအများနဲ့အတူကျွန်တော်တို့ပြသနိုင်ခဲ့တာဖြစ်ပါတယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့အနေနဲ့ပေါ့နော်ဒီမိုကရေစီဖက်ဒရယ်နိုင်ငံထူထောင်ဖို့ဒီအချမ်းဖက်စစ်အာဏာရှင်နဲ့အမြန်ဆုံးအမြင့်ဖက်ဖို့အတွက်ကိုကျွန်တော်တို့ဆက်လက်ပြီးတော့ပေါ့နော်ပြည်တွင်းရအင်အားစုတွေရောပြည်ပမှာရှိတဲ့အင်အားစုတွေရောကျွန်တော်တို့ဆက်လက်ပြီးတော့လက်တွဲညီဆောင်ရွက်သွားကြမှာဖြစ်ပါတယ်ဆောင်ရွက်သွားပေးကြဖို့လည်းကျွန်တော်မေတ္တာရက်ခံတိုက်တွန်းလိုပါတယ်ဒါကြောင့်ပေါ့နော်ကျွန်တော်တို့ရဲ့အခုဆောင်ရွက်နေတဲ့အရေးတော်ပုံအောင်ရပါအခုပြောမှာကတော့လူနာရဲ့အသက်ရှူလမ်းကြောင်းကိုဖွင့်ဖို့အတွက်ဖြစ်ပါတယ်အဲ့လိုလူနာရဲ့အသက်ရှူလမ်းကြောင်းပွင့်သွားမှသာလူနာဒီခါတလေကျရင်အသက်မရှူနိုင်တာကနေပြီးတော့အသက်ပြန်လဲရှူနိုင်တဲ့အဆင့်တွေကိုရောက်လာမှာဖြစ်ပါတယ်လူနာရဲ့အသက်ရှူလမ်းကြောင်းဖွင့်ဖို့အတွက်ဆိုရင်ကျွန်တော်တို့ဒီလူနာရဲ့ဒီမေယိုပေါ့နော်အောင်မေယိုတောက်လျှောက်ကိုစမ်းလာရပါမယ်စမ်းလာပြီးတော့ဒီနားမှာဆိုရင်မေယိုအဆက်နေရာရှိပါတယ်အဲ့မေယိုတောင်းကိုဒီလက်ညှိုးနဲ့ကင်ပြီးတော့မာတဲ့အယိုးနော်မျက်နှာပေါ်မာတဲ့အယိုးလက်မတင်ပါမယ်ပြီးသွားရင်ကျွန်တော်တို့ဒီအောင်မေယိုအပေါ်ကိုငေါထွက်တော့ဒီလိုဆွဲတင်ရပါမယ်ဒီလိုဆွဲတင်ရပါမယ်ဒီလိုဆွဲတင်ရပါမယ်ဒါဒီဂျောဆွဲခြင်းလို့လည်းခေါ်ပါတယ်အောင်မေးရိုးပင့်တင်ခြင်းလို့လည်းခေါ်ပါတယ်
Dear Professor Dr. Zoweso, please do the opening remarks, please. Okay အားလုံးမင်္ဂလာပါဒီနေ့ဟိုတက်ရောက်လာတဲ့ကျွန်တော်ထင်တယ်ကျောင်းနေရာရောဈေးုံတီးတီးရောမြန်မာပြည်နေရာအနှံ့ပေါ့လေလွတ်မြောက်ဒေသတွေရောနောက်ကျွန်တော်တို့ဒီ conflict ဖြစ်နေတဲ့နေရာတွေရောပေါ့လေအားလုံးတက်လာတဲ့ဆရာတွေဆရာမတွေကိုကျွန်တော်မင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်good afternoon for Myanmar and then good morning for Professor Jerome Sitikosi. Too early for you, I know. No. You're 6:30 in Paris, at 6:30 in Toulouse, I think. Thank you so much for your time and your interest and also your support to Myanmar, and especially for our revolution. And then, in this time of, difficult and critical time for us. And then I'm very happy to see you. And then also that make us strong. Looking at your face, we feel strong. And then, we feel better. And then we feel, winning sense. Thank you so much appearing your face on the, our media and also Zoom and also participating and then involving and then also leading the training program for the combat medical care and trauma care, especially for in children injury. Before you start, let me introduce, because some of them we know, but some of them they don't know, I think, about you. Actually, Professor Sedikosi, Jerome Sedikosi, he's a professor of pediatric orthopedic surgery from Toulouse, I mean, as he mentioned, and from France. And Professor of Orthopedic Surgery, actually, he is our very intimate friend. Not only friend, actually, we can say he is the father of Myanmar scoliosis surgery, and also father of Myanmar spine surgery, and also he, our honorary professor of pediatric orthopedic surgery. He's been with us for 17 years, and he's been in Myanmar many times. Actually, since 2005, he's been in Myanmar at least twice a year. And he came to Myanmar and then with the team, and he trained us. Actually, I myself and all the spine surgeons from Myanmar, we learned spinal surgery from Professor Jerome Sedikosi and Professor Jean-Luc Diouf. And actually, they trained us. And then also we have learned since, very beginning, I mean, from the beginner, and then now in Myanmar, we can have a own scoliosis surgery program. That's so I'm saying he's a father of scoliosis surgery in Myanmar. And not only that, he also helped us to develop the spinal surgery in Myanmar and spinal surgical unit in Myanmar. When we built up the spinal surgical unit, Professor Jerome Sedikosi put a lot of input, even designing the hospital, even designing the theater unit and ICU. We have his suggestion and opinion and input to build up the orthopedic in orthopedic hospital, spine unit development in orthopedic hospital. And as you all know, in Myanmar now we have spinal surgery training program and doctor med science training, spine surgery for doctor med science and spinal surgical department
in University of Medicine 1, we can develop because of him. And also he very much involved and then also participated to develop the doctor med science pediatric orthopedic program. And also he Professor Ju, and then Children Action, with the support of the Children Action and with the support of the AMFA, Professor Alam Patel, we have developed the pediatric orthopedic unit and pediatric orthopedic training program in both master degree and doctor of science degree. And not only that, but also many trainees we have sent to the Toulouse and the Marseille and Paris for orthopedic surgery and pediatric orthopedic surgery and scoliosis surgery training. Trainees to get the training there. And that's why actually Professor Di Corsi is very much, support, and then also he is one of our teacher and honorary professor in orthopedic in Myanmar. And now when we have a coup, since day one, he's been supporting us, not only academic, but also equipment and also financial support. That's why I would like to say thank you so much, standing with us, standing for Myanmar, and helping for the federal development of the our revolution, to get rid of the military dictatorship and to become a federal democracy union in future. So I don't want to take that much time. I would like to invite Professor Jerome Di Corsi to give a lecture and to take the floor. Thank you so much, Professor Jerome. And then we all, remembering, and then also we all, appreciating all that what you have done for Myanmar. Thank you. Thank you, Professor Zo. So, I want to help you as I can. So now I can only help you with lectures. And so we try to do a program, and we will begin slowly with a generality of fracture in children. And after, we try to do other lectures with other teachers we organize. And I want to say that I have a lot of friends in Myanmar, so I want to help you as we can and continue to see you, and maybe in the future come back to Myanmar with you to continue teaching and friendship. So for fracture in children, these are generalities. You have to understand well that children are not just small adults. And for example, in children, you have a big cartilage and not only the bone. And that make a difference when you take an X-ray, for example. When you see that, you see that here you have something you cannot see, but there is cartilage here, as you can see. For example, this is an MRI, and when you have a fracture, maybe sometimes the part of bone is very small, and you can misdiagnose the fracture because of the cartilage in children. And you have also biomechanical differences, because in children the bone is more porous than in adults, so that may limit the extension of a fracture line, and also the bone in children fails in tension like in adults, but also in compression. And in children, you have also a periosteum thicker and stronger than in adults. It can produce callus more quickly and in a greater amount than in adults. So in a child, you have different fracture types.
that are special for children and not seen in adults. We can see sometimes a subperiosteal fracture, that's called a hairline fracture. And you see it's a very small line here. Because the periosteum osteum is stronger, you have no displacement, and this is a benign condition that you can apply a cast and it heals in 3 weeks. It's okay. Special fracture in children. Second type of special fracture is a green stick fracture. In that case of green stick fracture, only one cortical is broken and the other one is only flexed, like when you try to break a green stick. And so when you want to reduce this fracture, you have to break also the second cortical that is not broken at that time. This is very frequent in the child. Also, you can have a traumatic bowing bone that it's called also a plastic deformation, because in a child, the bone may be bent up to 45 degrees or more before the fracture occurs. And when you release the pressure, this curvature can slowly, but the bone can slowly but incompletely straighten itself. And this fracture is due to microscopic shear fracture. So you can see an example here where you have a green stick fracture of the ulna with this cortical is intact, and here a traumatic bowing bone at the level of the radius. And in that case, because you have no callus here, you have a poor remodeling. So when you reduce, you have to straighten yourself the bone, because you cannot account for remodeling with growth. So it's very important. Also, you have another benign condition that is buccal or torus fracture, because the bone at the metaphysis area is not so strong. You can have a compression failure of the bone, and it occurs, so as I said, near the metaphysis due to the greatest porosity of the bone at that level. This is a buccal here and here. This is a benign condition with healing always in 3 weeks. Now we have to talk about the remodeling, because in children you have growth, and with growth you can have a remodeling of malunion. So in that case, you see the remodeling can occur at 2 levels. First, at the levels of the fracture, due to an asymmetric growth of the periosteum, and also at the level of the growth plate between the epiphysis and the metaphysis. So that at these 2 levels, with growth, you can have a remodeling and a relaxation of the bone. So you can tolerate some amount of displacement of the fracture. And the remodeling occurs very early after the fracture, in the months following the fracture. And the quality and the quantity of remodeling depends of different factors. These factors are the age of the child. Of course, the younger the child, the more remodeling you can have. Also, it depends of the location of the fracture, because in the child, the growth plates are, some are fertile, the other no. So the remodeling occurs near the active growth plates. That means it occurs near the shoulder and the wrist, and near the knee at the lower limb. And also the remodeling occurs if the displacement is
and the deformity is in the axis of mobility of the adjacent joint. That means that if you have a fracture, for example, at the wrist level, and if the fracture is a posterior displacement, because this posterior displacement is in the plane of mobility of the wrist, and it's an active growth plate, you will have total remodeling, it's okay. But if, for example, the fracture occurs at the inferior part of the humerus, and if the displacement is in rotation, of course, that it's a bad condition to have a good remodeling. So in that case, you need to reduce well. If you don't do that, you will have a malunion in the future, because you can have a poor remodeling. In rotation, usually when you have a malunion in rotation, there is a poor remodeling. Now we can see example of remodeling. You see, this is an obstetrical fracture. It's a young child, and of course, we apply only a bandage, and we can have healing of the fracture, and you can see a quite total remodeling 10 months after. So this is a benign condition. No need to do surgery to reduce, and you do nothing, only bandage, and it's okay. This is another example of a fracture of the superior metaphysis of the humerus. And in that case, we applied also only a bandage. We let you see the displacement like that, because the young child, we can see the growth plate open here. And also we know that it is an active epiphysis, growth plate here. So we can count on a remodelage in the future. So we let like that. 1 month after, you can see the malunion, but the callus is okay. And you can see after 2 months, beginning started of remodeling, after 1 year, and after 2 years, it's okay. Because we are the child is young, and it's near an active growth plate. Another case in a distal metaphysis of ulna and radius, you see the callus at 3 weeks. Of course, it's not well reduced, but we know that this can remodel very quickly and easily. So we let like that, and you see at the 6 weeks and 6 months we have a very good remodeling. So sometimes in fracture in children, you don't need to have a perfect reduction, because with remodeling, the child will be good after a month. Now we have to talk about growth plate injury, because the fracture occur very often, about 30% of cases at the level of the growth plate, and with a higher frequency in teenagers. And if you have an injury of the growth plate, this injury can stop the growth, and so you can have growth disturbance in around 10% of cases. So you have to predict and to prevent this growth disturbance. Some words about the histology of the growth plates. You can see here a growth plate at the microscope. So here, this is the growth plate, for example, of the radius here. So you have the epiphysis at that level and the metaphysis here. So the growth plates, there are 3 zones. The first zone, close to the epiphysis, is the resting zone. That means you have small cells here, and they multiply. This is the multiplication of the cells here. So it's the zone the more active. After that, the proliferative zone, the cells organized in column like that. And after, this is the hypertrophic zone. At that hypertrophic zone, there is a disorganization of the cells, the matrix, and the beginning of calcification here. And after,
with vessels coming from the metaphysis, this zone transformed in mineralized and in bone zone. So you have to know that this is the active zone where the cells are multiplying, and this is the more fragile zone. So if you have an injury of the growth plate, the fracture usually cross this zone, go through this zone, but it is not the zone of the where the cells are multiplying.ပြည်သူများဗျိုက်တူတွန်းလျင်ຫນွေဦးအောင်ပွဲအမြန်ရွေ့ပြီຫນွေဦးတော်လှန်ရေးခရီးချီကြီးဟာယခုဆိုရင်ຫນွေဦးပန်းတိုင်တာချင်းကပ်လာနေပါပြီဒီနေရာမှာမိမိတို့ပြည်သူတွေအနေနဲ့ဒီຫນွေဦးတိုက်ပွဲဟာနိုင်ကိုနိုင်မှဖြစ်မယ်ဒါဟာငါတို့မျိုးဆက်အတွက်အာဏာရှင်တွေကိုနောက်ဆုံးတိုက်ချင်းဖြစ်စေရမယ်ဆိုတဲ့ခိုင်မာတဲ့စိတ်ဓာတ်ရှိရဒီစစ်မိတ်စာမဟာလာတတိုက်ကိုအမြင့်ပြတ်တိုက်ထုတ်တဲ့တိုက်ပွဲကြီးမှာအထူးသတိချရမှာကငါတို့ပြည်သူတအူးချင်းဟာကြာရာနေရာကနေတာဝန်ကိုစီယူရမယ်ဆိုတဲ့စိတ်ကိုမဖြစ်မနေမွေးမြူကြရလိမ့်မယ်။လူဦးတော်လှန်ရေးမှာဒါဟာ NUG တောင်းဒါက PDF လောက်ရမှာဒါက EAO တွေပါရမှာဒါကလွတ်တော်အမတ်တွေနိုင်ငံရေးသမားတွေလောက်ရမှာဒါကတက်ကြွသူတွေဥဆောင်ရမှာဆိုပြီးဘယ်တော့မှတော်လှန်ရေးတာဝန်တွေကိုပုံမချမိပါစေနဲ့ယခုຫນွေဦးတော်လှန်ရေးဟာတဦးတယောက်တစုတစ်ဖွဲ့တစ်ပါတီလွတ်မြောက်ရေးမဟုတ်ပါဘူးမိမိတို့တမျိုးသားလုံးရဲ့အနာဂတ်မျိုးဆက်တို့လွတ်မြောက်ရေးတော်လှန်ရေးကြီးဖြစ်ပါတယ်နိုင်ငံအရေးကိုကိုယ်နဲ့မဆိုင်တယ်လို့နေသူတွေအသာနေခဲ့ကြလို့ခံစားခဲ့ရတဲ့အတိတ်အဖြစ်ဆိုးတွေကိုသင်ခန်းစာမယူတဲ့၍လက်ရှိဆက်ပြီးအသေးနာနေကြအောင်မှာပါပဲဒီຫນွေဦးတော်လှန်ရေးဆိုတာဟာအရက်ထဲကတာမန်အငင်းပွားမှုမဟုတ်တယ်လို့ရက်ွက်ရံပွဲမျိုးမဟုတ်ပါဘူးနှစ်ပေါင်း80လောက်အချိန်ယူပြီးပြည်သူဗန္နာငွေကိုစိတ်ကြိုက်ဘုံဘောလဟောသုံးပြီးစစ်လက်နက်တွေများစွာရှိတဲ့လူရုပ်မှာစစ်တပ်ကိုအမြင့်ပြတ်ပြန်တိုက်ရတဲ့ပွဲအနာဂတ်အတွက်မှုပြည်သူအသက်နဲ့မတန်တဲ့စစ်မိတ်စာကိုအသက်ချင်းအလဲထက်လုပ်ရတဲ့တော်လှန်ရေးကြီးပါမြန်မာစာပေတွေကဇော်မန်းယုံအနီးရှုံးဘွက်နစ်နေတဲ့လှဲလေးကိုတော့ဘဲညာပြိုင်သူညီညီညွတ်ညွတ်တိုင်ပင်ခေါ်တွန်းမှရွှွတ်တော်ကလွတ်တာမို့လားအဲ့ဒီလိုမဟုတ်ဖဲလွတ်မြောက်ရာလမ်းစီဥတီချက်ကိုမသိပဲတွန်းနေတယ်နောက်ကလူအုပ်ကရှေ့ကိုတွန်းတယ်ရှေ့လှဲဦးကလူအုပ်ကနောက်ကိုတွန်းတယ်ညာဘက်ကလူအုပ်ကဘယ်ဘက်ကိုတွန်းပြီးဘယ်ကလူကညာပြန်တွန်းနေရင်တော့လှဲဟာတစည်းလုံးရှုံ့ပွက်တဲ့စုံမြုပ်ပါလိမ့်မယ်ဒီဥပမာလေးကိုစံနမူနာယူလို့စစ်အာဏာရှင်ရှုံ့ပွက်မှာနှစ်နေတဲ့လှဲရီဟူသောမိမိတို့တိုင်းပြည်ကြီးကိုစစ်မိတ်ဆာနော်ကနေလွတ်မြောက်ရာဖက်ဒရယ်ပြည်ထောင်စုလမ်းမထက်ကိုရောက်ဖို့ပထမဆုံးမိမိတို့ပြည်သူတွေလှဲအောင်ဆင်းရမယ်ပြီးရင်မိမိတို့ပြည်သူတွေတွန်းနေကြတဲ့နေရာမှာဘယ်ညာနှစ်ဖက်မှာရှိတဲ့ဒီမိုကရေစီလှဲပြီးကြီးကိုနောက်မှရှေ့သို့ဥတီချက်ပန်းနိုင်စီတညီတညွတ်တဲ့ဗျိုင်တူတွန်းကြရမယ်ဒါမှသာစစ်မိတ်ဆာရှုံးဘွက်ကအမြန်လွတ်မြောက်ပြီးဖက်ဒရယ်ပြည်ထောင်စုရှိရာလမ်းမထက်ရောက်ရှိပါမယ်အဲ့ဒီလိုမဟုတ်ပဲတိုင်းပြည်ဒီဟူသောလှဲကြီးပေါ်မှာပါလာတဲ့ပြည်သူတွေဟာလှဲအောက်ကိုအကုန်မစင်းကြပဲတွေ့ကတ်နေသူတွေကကတ်နေမယ်ဆင်းလာတဲ့ပြည်သူတွေကလည်းတွန်းတယ်လေကွာဆိုပြီးနောက်ကရှေ့တွန်းသူတွန်းရှေ့ကနောက်ပြန်တွန်းသူတွန်းဘယ်ကညာတွန်းညာကဘယ်တွန်းလုံနေတဲ့၍စစ်မိတ်စာနွန်တဲ့တိုင်းပြည်ကြီးပိုနေရပြီပေါ့ပြောချင်တာကတိုင်းပြည်ဆိုသောဒီလှဲကြီးစစ်မိတ်စာနွန်ကလွတ်ဖို့
လဲပေါ်ပါလာတဲ့ပြည်သူအားလုံးမှာတာဝန်ရှိပါတယ်လဲပေါ်မှာကြံနေတဲ့ပြည်သူများလဲလဲအောက်ကိုအမြန်ဆင်းပေးကြပါရှိသမျှအင်အားများနဲ့ဒီတိုင်းပြည်ဟူသောလှဲကြီးကိုစစ်မိတ်စာနှုံထဲကနေဖယ်ရွယ်ပြည်တော်စုလမ်းမကြီးပေါ်ကိုဗျိုင်တူတွန်းတင်ပေးကြပါဒါကြောင့်ပြည်သူများဗျိုင်တူတွန်းလျင်ຫນွေဦးအောင်ပွဲအမြန်ရွေ့ပြီလို့တိုက်တွန်းလိုက်ပါစီတော့အရေးတော်ကိုအောင်နေပါပြီသခင်ဆောင်ရန်ကြီးကြံနိုင်ရဲ့ကြံလဲရှိဆက်ပြီးတို့မှာပဲဒါနောက်ဆုံးပွဲလူတိုင်းဟာတမိုင်းတစ်ခုတော့ရေးကြတာပဲရေးလိုက်တဲ့မင်းရဲ့တမိုင်းကကြံခဲ့မှာပဲဒါနောက်ဆုံးပွဲမဘုံတီချတဲ့အပန်းတွေမလျှော့နဲ့追加的单位满天，被查理的胡马照表的你，多谢阿那就面对起梦想，答应那多年过的比对是送咱玫瑰，多谢是欧洲面对起梦想，多带你多带来我对地归喊到送回地都为。အားလုံးအတူတူပါပဲအင်တာနက်လိုင်းဖြတ်ထားလဲအတူတူပါပဲဒါနောက်ဆုံးပွဲဘာသာရေးမိုင်းတိုင်းနေတဲ့စောင့်ယူအကွက်တွေနဲ့ယူနီဖောင်းချုပ်ပြီးတော့ရုပ်ထွက်လို့လာခဲ့ဒါနောက်ဆုံးပွဲတန်ပုံတီးကြတဲ့အပန်းတွေမလျှော့နဲ့追加的范围满天，被查理的胡马照表的你，多谢是你送我一片起梦想，让下个只有放个家的公路梦空美黑，多谢是高兴送他的心意，那个也可以给你对，大脑送回吧嘿，多谢阿那就面对起梦想。答应那多年过的比对是送咱玫瑰，多谢是欧洲年的起梦想，多带你多带来我对地归喊到送回地都会，归喊到送回地都会，地归喊到送回。PVTV ကမျိုးတော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်။ PVTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PVTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PVTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရဖြင့်တော်လိုင်းကိုတစ်သက်တအားဖုန်းမှုသိပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါတယ်ရှင်။စိတ်ရကလေးတွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။